Então, tí vi thong na nai gain le de khu so ba me. Every gain a chano ro a phwae na phwae kwe ba me. A phwae ta phwae si yo chano ga jap bon 5 bon si le lai ma phit ba. Okay. Gain mye na me ga zwe we me mouk sa me sa pi swe me. ဒီဝယ်မယ်မုတ်စားမယ်ဆက်ပြီးဆွဲမယ်ဟုတ်ပြီဂိမ်းလေးကိုကျွန်တော်နည်းနည်းရှင်းပြပါမယ်အဖွဲတစ်ဖွဲ့စီကိုကျွန်တော်ကဓာတ်ပုံ5ပုံစီပေးလိုက်ပါမယ်အဖွဲတွေကဒီဓာတ်ပုံထဲမှာပါတဲ့ဆိုင်မှာမုတ်စားရမယ်သွားရမယ့်နေရာဆိုရင်ရောက်ရှိခဲ့ကြအောင်ဆယ်ဖီရိုက်ရမယ်ပြီးတော့ဒီဓာတ်ပုံထဲမှာပေးထားခဲ့တဲ့ပစ္စည်းတွေကိုဒီဓာတ်ပုံထဲက frame အတိုင်းမိမိရဲ့ဖုန်းနဲ့ဓာတ်ပုံရိုက်ခဲ့ရမှာဖြစ်ပါတယ်အဲ့ဒီအတိုင်းလေးရရအောင်မယ်ဟုတ်ပါတယ်အဲ့တော့အချိန်နိုင်ရွက်ပေးပါမယ်အဖွဲတစ်ဖွဲ့ဖွဲ့ပေးလိုက်ပါpunishment ပါလေဒီနေ့တွေ့ punishment ပါတော့ရေဟိုစားလိုက်နော်โอเคပါဟမ်နေဆက်လေးပါလေပြေးဦးလေမုံစားမေးစားယူမေးပြောသေးတယ်ပတ်သက်လည်းမပေးဘူးပြေးပါပါရနှစ်တောင်းတောင်းတော့နှစ်တောင်းရမယ်နှစ်တောင်းဆိုးဆိုးနော်ဆိုးရောက်တဲ့နေရာဆယ်ဖီဆွဲခဲ့ရမှာနော်ဟုတ်ကဲ့ပါဆယ်ဖီဆွဲရမယ်ဟုတ်ပြီဘုံကလေးရစီရမယ်နားလိုက်တော့ကောင်းတော့နားယူဆောက်ပါနော်โอเคโอเค哦來了有有有看看。啊。誒這個不對的。看看。我好著吧。我著。哦嘛。人家來這樣。我看這樣。你啊,誒你說忘記了。那你上你來了呗。來進來了。我跟你說。快點一點,快點一點。嗯。我幹你了,聽你。我幹你。我幹你。哦,哎呀,我幹你。我塞皮一樣的,我塞嘛。少了差哦。我呢,哭。ကျွန်တော်တို့ game shop နေတော့ဘလောမျိုးမှတည်တယ်ကိုဖြောက်ကြည့်လိုက်ကျွန်တော်လိုက်ခဲ့။ဟောစာဟုတ်တယ်မှန်တယ်မှန်တယ်ဟိုကဘုတ်နေနေအောင်ကြီးထိုးလာနေအောင်ကြီးထိုးလို့မမီမီနဲ့ဟာလို့မီမီနဲ့အနန်းကြီးကနေတော့ဟောနန်းကြီးတော့快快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 那你好比那是要嘛呢我不是这样子。我这里这里这里。这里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 အမအမဒါဒါဒါလင်းဒါလင်းနီးတာတည်းဒါကြရှစ်ထားအော်ညီမဒီမနီးတာနော်ညီမနော်ထပ်မနီးတော့ဘူးနော်ပြန်ဖြည့်လိုက်တော့ तू ပြန်ဖြည့်လိုက်တော့ပြည့်မရမလားဒါကြီးညရရရမဒီမရအောင်နော်ပြန်ပြောပြန်ပြောဆိုပြောအခုရရရရခါအဲ့လိုလိုနီးတက်လို့အဲ့ဟုတ်ပြီဟုတ်ပြီရှစ်ပြီလားဟုတ်ပြီအမရတယ်ရတယ်မนี่นะแล้วก็ดีไซน์กล่องอ่ะเนาะอ้าวดูได้ห่าวเนเน่ prefer ย้ายๆย้ายๆไปป่ะเนาะเออนี่ย้ายเป๊ะๆอันนี้เอาห่าวๆๆโอเคโอ้ติดคุมาคุมาคุมาแล้วพี่รู้เกมนี้ซ่อนเนี่ยล่ะfinally ay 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 ay
โอเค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 โอเ
ာဒါလေးတွေကို तू อ่ะနည်းနေလို့ပါပြီဟုတ်ပါပြီ तू ဘန်းပါအားလေ तू ကိုယ်တိုင်ဝင်ခံတာ तू ဘန်းပါအားလေစားခဲ့ပါလေစားခဲ့ပါလေဘောလေစားခဲ့မယ်ကဘောသားပါကဘောသားဟုတ်ပြီစားခဲ့ဒီမှာဒီမှာအေးဒီမှာပြီဒါကြံနေเออเอาเหรอเอาเหรอกูมาดาวน์เนี่ยญาติเนี่ยตรุก็คงยกขึ้นมาได้ซ่าแล้วซ่าขึ้นมาแล้วนาย19นาที58วินาทียกขึ้นมากูกูจริงๆก็เย็นนี้เนี่ยยืนแม่ที่เจอขึ้นมาแล้วเนี่ยจုံးแล้วก็จุยเนี่ยไม่ทุ่มล่ะไม่รู้ว่ามากูจะนี่ทุ่มล่ะไม่ว่าอูเย็นเนี่ยตะเบนเนี่ยย้ายไปโอเคครับโอเคครับครับเรดิเลชั่นมาแล้วครับ